Baking days. ပရိသတ်များအားလုံးမင်္ဂလာပါဘေကင်းဒေးစ်ကနေပြန်လည်ကြိုဆိုပါတယ်ဒီနေ့မှာတော့ဝိုင်းလေးကဘလူးဘတ်ဒေးကိတ်ဒီကိုရေးရှင်းလေးလုပ်သွားမယ်ဆိုတာကိုလိုက်ပြီးတော့ကြည့်ရှုပေးကြပါဦးเนาะရင်ဆုံးနေနဲ့ဝိုင်းကဖူကာလာအဝါလေးရောထားတယ်တော့ပင်းခရင်နဲ့ဒီဘတ်ဒေးကိတ်ကိုအပြင်မှာကိတ်အချောလေးပြန်ပြန်မှာဖြစ်ပါတယ်ကိတ်ထဲမှာတော့ဘလူးဘယ်ရီဂျမ်နဲ့အနွားသုံးလွှာထည့်ထားပြီး
ဒီနေ့ကျွန်တော်တို့ရဲ့ဒီပေးဂျ်ကိုရောယူတျူဘ်ကိုရောစပ်စခရိုက်ဖောလိုလုပ်ဖို့လည်းမမေ့နဲ့နော်ကိတ်ကလေးကိုချော့ပတ်ပြီးသွားပြီဆိုလို့ရှိရင်တော့ကိတ်ပတ်ဝင်ခြင်းလေးတွေကိုတန်ရှင်းလေးလုပ်ပါမယ် ပြီးလို့ရှိရင်တော့ကတ်စတမာပြောထားတဲ့အတိုင်းလေးပဲကိတ်ပေါ်မှာစပြီးတော့မှအရာလေးပေးပါမယ်ဘလို့အရာလေးဖြစ်မလဲကဲပြီးရင်တော့အရာပေးထားတဲ့အပေါ်မှာချောကလက်ကလေးနဲ့စပြီးတော့ဆွဲပါမယ်ကဲဒါလေးကတော့21ဆိုတဲ့စကလုံးလေးဖြစ်ပါတယ်ဒီစကလုံးလေးကိုတသက်ရက်ကလေးဖြစ်သွားအောင်လို့အရာလေးပေးပြီးတော့ချောကလက်လေးနဲ့ထပ်ပြီးတော့ရေးပါတယ် ဝိုင်းရထူးထူးလေးဖြစ်ချင်လို့နှစ်ခေါက်လောက်ရေးပါတယ်ပြီးလို့ရှိရင်တော့အသေးပုံလေးတွေကိုချောကလက်လေးနဲ့လိုက်ပြီးတော့လုပ်ပါမယ်အခုဝိုင်းဆွဲနေတဲ့ချောကလက်ကတော့ကိုယ်တိုင်ကြိုထားပြီးတော့အေးခဲထားတဲ့ချောကလက်ပါ ready made ချောကလက်မဟုတ်ပါဘူးဆိုတော့ဒီချောကလက်လေးကလည်းအရန်စားလို့ကောင်းပါတယ်ပြီးရင်တော့ကိတ်ပပတ်လေးမှလည်းအသေးပုံလေးတွေလုပ်ပါမယ် ဒီကိတ်လေးကတော့ကိုရီးယားဆန်ဆန်လေးပဲဖြစ်ပါတယ်ကတ်စတမာကိုယ်တိုင်ဒီပုံလေးကိုရွေးပြီးတော့မှမထားဖြစ်ပါတယ်ခါလေးကျရင်ကိတ်ဒက်ကိုရေးရှင်းကိုအကြီးအကျယ်ကြီးတွေမသွားဘဲနဲ့အခုလိုမျိုးရွေးရှင်းလေးသွားတာလည်းချစ်ဖို့ကောင်းပါတယ်ကဲဒီနေ့ကိတ်လေးကရွေးရှင်းလေးနဲ့ခုဆိုရင်ပြီးသွားပါပြီအဲ့တော့ဝိုင်းရဲ့ကိတ်မုတ်ဆိုင်ဘိတ်ဘိတ်ပိုက်ဘက်ကရီဆိုင်လေးကိုလိုဂိ
သွားပါတယ်ခုဆိုလို့ရှင်တော့ဟိုရိုးရိုးရှင်းရှင်းလေးနဲ့လှပတဲ့ birthday cake လေးပြီးတော့ပါပြီရှင်နောက်ဗီဒီယိုလေးတွေမှာအားလုံးပြန်တွေ့ကြမယ်เนาะ Wyne ရဲ့ page ကိုလည်း follow လုပ်ပေးထားပါအောင်เนาะအားလုံးပဲတတချစ်တယ်เนาะ